ချင်းတောင်မှာပထမကမ္ဘာစစ်အတွင်းမှာပါဝင်အမှုထမ်းခဲ့သူတွေအတွက်နှစ်တရာပြည့်အထိမ်းအမှတ်ပွဲကိုအော်တိုဘာလ18ရက်နေ့နေ့လယ်တနားအချိန်ကချင်းပြည်နယ်ဖလန်းမြို့နယ်လုံးပန်ကျေးရွာမှာကျင်းပပြုလုပ်ခဲ့ပါတယ်။1918ခုနှစ်မှာချင်းတောင်မှာပြင်သစ်စစ်မြေပြင်သို့လုံးပန်တိုက်တကြီးဦးလုံမုံဦးဆောင်မှုနဲ့တိုက်နယ်အတွင်းမှာလူငယ်152ယောက်ဟာတွားရောက်အမှုထမ်းခဲ့တယ်လို့သိရပြီး2018ခုနှစ်အော်တိုဘာလမှာနှစ်တရာပြည့်မြောက်ပြီဖြစ်ပါတယ်။အဲ့လိုနှစ်တရာပြည့်ပြီဖြစ်တဲ့အတွက်အမှုထမ်းခဲ့သူတွေကိုဂုဏ်ပြုခြင်းနဲ့အထိမ်းအမှတ်ဂုဏ်ပြုကြောက်တိုင်ဆိုင်တူခြင်းအခမ်းအနားကိုဖလန်းမြို့နယ်လုံးပန်ကျေးရွာမှာပြုလုပ်ခဲ့တာဖြစ်ပါတယ်။အထိမ်းအမှတ်ဂုဏ်ပြုပွဲပြုလုပ်တာနဲ့ပတ်သက်ပြီးလုံးပန်ရွာသားဦးနိုင်အောင်ကအခုလိုပြောပါတယ်။ပထမကမ္ဘာစစ်အတွင်းမှာ1918မှာပြင်သစ်စစ်မြေနယ်ပြင်ကိုကျွန်တော်တို့လုံးပန်တိုက်သူကြီးဦးလုံမိုးဆောင်မှုနဲ့တိုက်နေတွင်မှလူငယ်152ယောက်ဟာတွားရောက်ပြီးတော့အမှုထမ်းခဲ့ပါတယ်ဒီလိုအမှုထမ်းခဲ့တာဟာယခုဆိုရင်နှစ်တရာပြည့်မြောက်ပြီဖြစ်ပါတယ်ဒီလိုအမှုထမ်းခဲ့တဲ့အတွက် 1918 ခုနှစ်မှာကျွန်တော်တို့တိုက်နယ်ကကျွန်တော်တို့ရဲ့ဘိုးဘွားများဟာနိုင်ငံခြားကိုရောက်ရှိခဲ့ပြီးကဘာကြီးကိုအကြောင်းကိုသိရှိလာပြီးအကြမ်းမြင်မှုတုတ္တတ်ရရှိပြီးတော့ကျွန်တော်တို့ဒေသမှာဖိဗျူတုကဲမှုတွေအချိုးရလမျက်စွာရရှိတဲ့အတွက်အခုနှစ်တရာပြည့်အချိန်မှကိုပြုပြီးကြောက်ဆိုင်ဆိုက်ဆူ၍နောင်လာနတ်သားများကိုတမိုင်းချောင်းကိုတည်ရှိပြီးကျွန်တော်ရဲ့ဒေသဖိဗျူတုတဲ့ကိုစိတ်တူကိုယ်တူစီလုံးငင်းဆန်ဆောင်ရွက်အတွက်ဆောင်ရွက်ခြင်းဖြစ်ပါတယ်ပထမကမ္ဘာစစ်အတွင်းပြင်သစ်စစ်မြေပြင်မှာတွားရောက်အမှုထမ်းရမှာဦးဆောင်ပါဝင်ခဲ့တဲ့လုံးမှန်တိုက်နယ်တကြီးဦးလုံမုံဟာချင်းကိုစလဲအဖြစ်ပေလုံစာချုပ်မှာပါဝင်လက်မှတ်ထိုးခဲ့သူဝနာကျော်ထင်ဦးလုံမုံဖြစ်တယ်လို့လုံးမှန်ကြေးရွာဒေသခံတွေရဲ့ပြောကြားချက်အရသိရပါဗျာ